ကျွန်တော်နာမည်ကတော့ Chef Joseph ပါ။ဟိုမြန်မာနာမည်ကတော့ညီညီစောခေါ်ပါတယ်။ကျွန်တော်ကတော့အခုဟိုပန်းလိုင်ထဲမှာရှိတဲ့အဝေးမြတ်တာဟိုတယ်ရဲ့ Executive Chef ရာထူးနဲ့တောင်းထမ်းဆောင်နေပါတယ်။အစားတောင်းနဲ့ပတ်သက်ပြီးဘယ်လိုမျိုးဆက်လေ့လာခဲ့ရလဲဆိုတော့ကျွန်တော်ဟိုဒါတော့ဘယ်လိုပြောမလဲဆိုငငယ်ကလေးကလိုပဲပြောရမှာပေါ့နော်။ဘာလို့ဆိုငငယ်ကလေးကအမေဘေးနားနေတယ်မနက်ပိုင်းဆိုရင်အမေဈေးတွားတယ်ဆိုရင်ကို့ထမင်းကြော်လေးကြော်ထားခိုင်းတယ်။အိမ်ပြန်လာရင်ဈေးချင်းတော့ပြန်လာဈေးချင်းတော့တည်ပြီးဒီကြိုက်တူအမေပါလေရှမ်းမီဖားမကြဟင်းဒီဟိရွက်တွေတအားပေါ်တယ်လေအရန်လဲလက်ဆက်တယ်အဲ့ဆိုတော့ဟင်းဒီဟိရွက်တွေကိုဘယ်လိုမျိုးရေးမယ်ဘယ်လိုမျိုးခူးမယ်အဲဒီလိုလေးပေါ့နည်းနည်းပေါ်ပါလိုက်လို့လွတ်လုပ်ပြီးလိုက်လုပ်ပြီးနေပဲစိတ်ထဲမှာတော့တူရနဲ့တူဟိုဥမာအဲ့ဒီကိုထမင်းကြော်လိုက်လို့စားကောင်းနေဆိုရင်ပီတိလေးဖြစ်တာပေါ့နော်အဲ့မှာစတင်တယ်ပြီးကြတော့နောက်တဲ့အဲ့လိုပဲနေပြီးနေဟိုကြောင်းနေပါလေတက်အဲဘွေးရတဲ့အချိန်ကျတော့အဲနည်းနည်းလေးအဲပို့ပြီးတော့အကောင့်တွေတခုပေါ်ချင်တာပေါ့နော်အကောင့်တွေပေါ်ချင်တာနဲ့စင်ကိုမှာတွားပြီးတော့ကြောင်းတက်တယ်အဲစင်ကိုကြောင်းနည်းနည်းတက်တယ်နည်းနည်းတက်ပြီးရဲ့အချိန်မှာအဲဆွစ်ဆော့တဲ့စတန်ဖို့မှာပေါ့နော်အဲတွားပြီးတော့internship ကတနည်းစင်ရတယ်အဲစင်တဲ့အချိန်မှာဆွစ်ဆော့တဲ့စတန်ဖို့မှာတို့ကျွန်တော်အဲ French Fine Dining နဲ့ Jazz Restaurant မှာပေါ့နော်အဲမှာအဲ training လုပ်ရင်းနဲ့အဲမှာဟိုပဲအဲ9နှစ်လောက်โอเคครับจုံด้วยมาแค่แค่ส่วนเนาะပြောเหมือนส่วนเนาะสาอุตอุเลยกုံมาบ่ตนายตนาย2นายเนี่ยเลยปี้มาหมดだแม้อตุชงပြောเหมือนส่วนเนาะสบมูอ่ะก็ลွယ်ลွယ်กุกูเนี่ยย่าได้หาမျိုးတော့မဟုတ်ဘူးဗောเนาะဘာလို့ဆိုအခုအစချင်းတွေ့တဲ့ Chef Mando ဆိုတာကChef Abby Wu มาဗောเนาะသူက Swedish Chef သူကအရင်ဟို demand ရှိတယ်ဟို Michelin တွားတဲ့လူဆိုတော့အရင်ဟို vibe ဘယ်လိုပြောမလဲဆိုရင်kitchen မှာဆိုဘာမှမကြားရအောင် only yes chef only one wok ကလွယ်လို့တူအတန်ပဲကြားရတယ်ကျန်တာဆိုရင်ဟိုဒါလီတဲ့အတန်လုံးလောက်ပဲကြားရတာပေါ့နော်တက် epic wok မှာကျွန်တော်ရဲ့ first mentor တူနေကအာ6လလောက်ပဲလုပ်ဖြစ်တယ်ဒါပေမဲ့ basic ကအရင်ခိုင်တော့ပေါ့နော်အဲ့ဒါပြီးတော့နောက်တဲ့ကိုယ့်ရဲ့ chef mentor နောက်တစ်ယောက်ကအာ chef julian rai ရပါပေါ့နော်သူကတော့အခုလောလောဆယ် 3 star michelin အာ 3 star michelin လည်းဖြစ်တယ်လုံးကရနေနေတော့ဆိုလဲအာစင်ပရီဂရီနိုမှာဆိုရင်ဝေါ်မှာဆိုရင်နမခွန်လောက်ထိသူဟိုအခြေခဲ့တယ်အဲသူကဒီစင်ဟူမှာဆိုရင်အရန်ကြီးကိုဟိုအဖြစ်ခဲ့တယ်ဘာသူဆွစ်ဆော်တယ်ဟိုလာတယ်လာပြီးတော့ကျွန်တော်ဟို2 star ရတဲ့ဒီလောက်ပြီးတယ်လောက်ပြီးရတယ်သူ့ဘာသူပြန်ယူတော့ဆိုင်ဖွင့်တယ်ဒီကျွန်တော်အခုဆိုပမာကြီးပြန်လာတာ6နှစ်အတွင်းမှာဟိုသူ့စီမှာဆိုင်က3ဆိုင်လောက်ရှိသွားပြီအခုသူရှိနေတဲ့ဆိုင်ကတော့သူလုပ်နေတဲ့ဆိုင်က Odet ပေါ့နော် Odet Restaurant ဆိုတာသူ့ရဲ့ grammar ကိုအမိပြုပြီးတော့လုပ်ထားတယ်အဲ့ဒါလည်းအခုလောဆယ် 3 star Michelin ပဲသူစီကနေသူ့နဲ့လုပ်တာအများကြီးတင်ယူရတာပေါ့နော်တင်ယူခွင့်ရတယ်ဘာလို့ဆိုတော့သူကအာ Michelin 0ကနေ 3 star ဖြစ်ဖို့ဆိုတာကတော့ဘလောက်ဒီ demand များမယ်ဘလောက်ဒီ pressure များမလဲဆိုတော့ဟိုကျွန်တော်ဥမာအလုပ်တလုပ်တယ်ဆိုရင်မနက်7နာရီလောက်ကလေးဝင်လိုက်တဲ့ဟာည17နာရီခွဲလောက်မှပြန်ထွက်ရတယ်။လန့်စားဖို့ရှိလား no dinner စားဖို့ရှိလား no ဒီ kitchen ထဲမှာပဲတွေ့ရလေးစားလိုက်အဲ့မနက်ကနေညထိရောဒီများ7နာရီလောက်တဲ့အချိန်မှာကိုရီးယား16နာရီနာရီ20လောက်လောက်ပြီးတော့အဲ့လိုလောက်ခဲ့တော့လေဟိုတက်တဲ့နေရာမှာじゃဒီများတဲ့နဆဖို့တက်သွားတော့ဗောနော်အဲ့လိုခုနဲ့လောက်တာဘာကြီးကောင်းလဲဆိုရင်ဒီကဘာမှာရှိတဲ့အကလုံး Michelin chef တင်းနဲ့တော်တော်များများအာ collaboration လုပ်ပြီးတော့လုပ်ဘူးတော့เนาะဘာလို့ဆိုတော့သူကတစ်နှစ်ကိုအနည်းဆုံး Michelin chef တွေကိုအနည်းဆုံး၄ယောက်လောက်ခေါ်ပြီးတော့ forehand တွေလုပ်တယ်။အဲ့ဆိုတော့ forehand လုပ်ခြင်းအပြင်ပါလေဆိုတော့တို့ရဲ့ idea တွေတို့ concept တွေကိုတို့ကပို့ပြီးတော့နားလည်ရတယ်ဗောနော်။ဥပမာဆိုရင်ပင်တရဲ့ parking ဖြစ်တဲ့ Popo School ရဲ့ဟိုသူ့ရဲ့chef decoration Christoph Muller တို့ပြီးကြရင်အများကြီးပါပဲ။ Michelin chef တွေနဲ့တော်တော်များများလုပ်ဘူးတယ်ဟုတ်ကဲ့။food hygiene ဆိုရင်တော့ကျွန်တော်တို့ဒီဒီ food industry မှာမရှိမဖြစ်အရင်ကဟို must do တွေဖြစ်တာပေါ့နော် must do လောက်ကိုလောက်ရမယ့်ဟာတွေရှိတယ်အဲ့ဒါဆိုရင်ဘယ်လိုဘယ်လိုပြောမစင်ကျွန်တော်တို့ဒီ hotel တွေမှာဆို HACCP တွေနဲ့အဲ guide နိုင်ပြီးတော့ must do တွေရှိရပေါ့နော် HACCP ဆီကတော့အတူကောက်ပေါ့အရှိရတော့ hazard analysis critical point control ပေါ့နော်အဲ့ဒီမှာဘာတွေပါလဲဆိုရင်အဓိက food safety ကိုဟို food safety ကိုဒီ biological or chemical or physical တွေကနေဟို prevent ဖြစ်အောင် must do လောက်ရမယ့်ဟာလေးတွေ guideline လေးတွေပေါ့နော်အဲ့ဟာလေးတွေ ਨੇ
ကိုစီမှာရှိတဲ့ရှက်တွေကို knowledge sharing or keep remind me လုပ်ပြီးရတယ်ဗောဒါမှသူတို့ဟိုအမြင်နဲ့အဲ့လိုမျိုးလုပ်ပြီးနေမှာသူတို့ဟိုဒီဟာကိုဒီလိုလုပ်အောင်မှာထပ်ဆိုင်တခါလေတူပါဘူးအော်တိုမက်တစ်လီလုပ်သွားတဲ့ဟာမျိုးလေးဖြစ်အောင်ဒီ ဖြစ်တဲ့ဟာမျိုးတော့မဟုတ်ဘူးဘာလို့ဆိုတော့သူကစိတ်ရောလူရောအကုန်လုံးကိုဒီထဲမှာနစ်ထည့်ထားပြတယ်ဒီအဲဆက်ခရိုက်ဖိုက်တွေတအားများတော့ဗောနော်တောင်းတဝရဏပါရာနဲ့ဆိုရင်ဒီဆက်ခရိုက်တန်တွေသူကခံနိုင်မှာမဟုတ်ဘူးအဲ့ဒါဆိုဒါမခံနိုင်ရင်ဥမာသူတို့ဒါမခံနိုင်ရင်ဒန်ခံနိုင်တဲ့ဟိုဥမာတရက်ကိုရှင်းနိုင်လို့မယ်ဟိုအတီးလေးလေးမယ်ဆလတ်လေးလောက်ပြီးတော့အဲ့လိုပြန်နေဒီ
push to your limit a song so ko lou nai da law thi yo lou lai da ma be a chain dai na de khu twi ma ko lu chin na da ka ko yau la ma mo no di sa pho mu ma ma ho ko chai de a lou de khu ko lou me so yin no ho lou nga le lou me so da de tha yin da ka tha bi ma lo tu limit ko yau an lo lou se chin na bo ho chuno menu tha bi swae de chain ma ba ri adika tha swae le so yin no chuno adika ga main ko tha me so yin no look up bo no local go adika chuno di local ni ba ri tong pe lo ya mle ba lo adika a ya sin sa pe ya le so ro di local product di ya le chuno si ma account ni shi ya da ne di kaung ma ho pho pya si shin na bo no ya ai kaung lo pe shin a phyin consumption shi shin a phyin chuno lo di local supply chain ni phit de ho taung lu le da ma ba phit phit nga phan da ma ba phit phit di ma ho tei yu po saung yi lou da le lu ho won han ba phit phit ka maung da ma ba phit phit a kaung lo twa da ga lo ho bu lo ba pyo ma so yin u ma ko hin da bwe sa lai de so bi ma le ho a hin kaung de so da tha sa yin tu ye a nau ma tu ye oh hin the boy story ya shi da bo no di hin ga be ya la de bo le di hin the boy o sa cha bre bo lao di lu ri o ho support pe bi lo oh family ri o a sin pi si se le ha de a naw ma supply chain ga a ji shi da bo a ja jao menu swae ma so yin adika look supply product ri o adika main tha bi lo ဥပမာဆိုရင်ငါးရည်ဆိုရင် sea bass river prawn rock lobster အဲ့တော့ကောင်းတဲ့ product တွေရှိတာကျွန်တော်အဲ့အရာတွေအဓိကထားပြီးစဉ်းစားပြီးတကယ်တော့ဒါမှမဟုတ်ကျွန်တော်က European restaurant ဆိုတော့အ ਨੇ ဆုံး state တွေဗာရီယာကြတော့ဆိုရင်တော့ကျွန်တော်ဟိုနိုင်ငံခြားကျွန်တော်တို့ product တွေမမီသေးတဲ့အတွက်တော့ကျွန်တော်ကတော့အဲ့အမေရာတို့တိုးတာတို့ကြတော့ကျွန်တော်အဲ့ဟိုနိုင်ငံခြားရဲ့brand ni tone naw bwa no ai la from apart from that so you know jano look product le adika tha pi lo tone phit daw bwa okay siman khan khwe wu da so yin naw jano di mi bo chaung so la jano atwa lo da jano second family bae bwa no jano mi da su bin yin da jano ye dutiya mi da su bae ba lo so lo jano lo kitchen ne ma ni ya de a chain ga jano lo mi da su that ni ya ye a chain that sa yin da ga po pi lo mya de အဲ့ဆိုရင်ဒီ kitchen ကဆိုရင်ဒါကျွန်တော်ရဲ့မိသားစုပဲ။အဲ့ဆိုရင်မိသားစုတစ်ခုမှာဆိုရင်ဘာလီလိုအပ်တယ်ဆိုရင်တခါတလေကိုတာသမီးတွေအဆင်မပြေတာရှိရင်ကိုပေးရတာရှိတယ်။တခါတလေတင် जा ပေးရတာရှိတယ်။အဲ့လိုပေါ့ဟိုအမြဲကြီးကိုဖက်က push တာတဲ့ဆိုင်ရင်ဒီလိုမျိုးအတွားအပြန်လေးနဲ့ကိုကတော့ဒီအဲ့လိုမျိုး chain လေးနဲ့ပဲတွားတယ်။ဟိုဒါလုံးဝမယ်ဒါလုံးအောင်မယ်တဲ့ဆိုင်ပေါ့နော်ဟုတ်။စစ်လုံးရတဲ့အကြောင်းရင်းကတော့အကိုတို့ဒီ chef တုံးရောက်ဆိုရလဲအရင်ကတည်းကတကယ်ချင်းရင်းခေါက်တွေဆိုတော့အဲဒီလိုပဲအဲတော်တော်များများတော့တောက်စားကြတယ်တောက်တွားတောက်ကြတာပေါ့နော်တောက်တောက်ရင်းနဲ့စကားတွေပါပြောဖြစ်တယ်အဓိကအဒီစိတ်ဆန်းလုတ်ဖြစ်တဲ့အဓိကချင်းတစ်ခုပြောအဲတုံးကလုတ်လွန်ခဲ့တဲ့နှစ်နှစ်ကလောက်ပါပေါ့နော်လုတ်ချင်တဲ့အဓိကချင်းပေးချင်တဲ့ comment ကကျွန်တော်တို့မြန်မာစဖို့မှုတွေမှာလည်းဒီလိုမျိုးလုပ်နိုင်တယ်ဒါလောက် ability ရှိတယ်ဒါတွေလုပ်နိုင်တယ်ဆိုတာကိုပဲပြချင်တယ်ဆိုတော့အဓိကအဲ့ဒီ chain တစ်ခုနဲ့
ကျွန်တော်တွားရပါတော့ဟုတ်အာဒီတငယ်ချင်းတော့ပေါ့တော့လုံးမယ်ဆိုရင်တော့လုံးမယ်ရတယ်ကအများကြီးပဲ anxiety နေပေါ့နော်ဟိုအခုတော့မလုံးဖြစ်သေးဘူးလုံးချင်တာတွေကတော့အများကြီးပေါ့နော်ဟိုဥမာပဲဟိုအာကိုအောင်ရဲ့ဟိုသူ့ရဲ့ဟို farm ကိုပဲတွားပြီးတော့ဟိုဒီလို something strain cooked တာလိုပဲဖြစ်ဖြစ် getting ဖြစ်ပဲအများကြီးလုံးဖို့တော့ရှိပါတယ်ဒါပေမဲ့အခုလောလောဆယ်တော့ဟိုအကုန်လုံးက high season ရောက်နေပြီဆိုတော့ခဏရင်နားထားကြည့်ပါတယ်ဟုတ်ကဲ့အဲကျွန်တော်မြန်မာအစားအစာကိုဒီထက်ပို့ပြီးတော့ elevation လုပ်ဖို့ဆိုရင်တော့ကျွန်တော်ဥပမာဆိုရင်ဟိုယိုရီးယားဆိုရင်သူ့ရဲ့ signature dish ရှိတယ်ကိုရီးယားဆိုရင်လည်းသူ့ရဲ့ signature dish ရှိတယ်အဲ့လိုမျိုးပေါ့လူတိုင်းကတည်နေကြတယ်ဒါပေမဲ့ကျွန်တော်မြန်မာပြည်မှာအဲမြန်မာပြည် food ဆိုရင်မြန်မာ food ဆိုရင်ကြာနည်းနည်းအတိလူတွေတိတ်မတိကြဘူးနော်အဲ့လိုဆိုတော့လှုပ်ဖို့ကတော့အတိကတော့ကျွန်တော်စီမှာကောင်းတဲ့ product တွေရှိပြီးတော့လူတိဖို့နည်းနေတော့ကျွန်တော်တို့အဓိကစပုံမှုတွေရတာဝန်ပေါ့နော်ကျွန်တော်တို့ဒီဥမာ fusion လုပ်ပြီးတော့ဒီ product တွေကိုပြတာတို့လုပ်မယ်ဆိုအများကြီးလုပ်ရမှာဒါကကျွန်တော်တို့အဓိကကျွန်တော်တို့တာဝန်ပဲဟုတ်ကဲ့အဲကျွန်တော်အခုလုပ်နေတာကတော့အဝေးမြတ်တာဟိုတယ်ပေါ့နော်အဝေးမြတ်တာဟိုတယ်ဆိုရင်ကြော်ညာဝင်ပေးတာပါအဲကြော်ညာဝင်ပေးတာတဲ့ဆိုင်လဲတင်း information ပေးချင်တာပေါ့နော်ဘာလို့ဆိုတော့တကယ်ရန်ကုန်မြို့ထဲကနေအရင်ဟို stress တွေပြီးနေတဲ့အချိန်ညာရင်ဒီလိုမျိုးနေရာလေးလာလိုက်ရင်တော်တော်လေးတို့ရဲ့ stress က half clock က release ဖြစ်သွားမယ်ဆိုတာတေချာတယ်။ဘာလို့ဆိုတော့ရန်ကုန်မြို့နယ်လေအရင်ကြီးဝေးတဲ့နေရာမဟုတ်ဘူး။ဥမာမြို့ထဲကနေထွက်လာမယ်ဆိုရင်အလိုဆုံးနိုင်ဝက်လောက်မောင်းရင်ထွက်လာမယ်။ပြီးကြရင်ဒီ view နဲ့ sensory နဲ့ကြည့်လိုက်မယ်ဆိုရင်သူကဟို it just feel like you are on holiday mode ကိုတွားသိစေချင်တယ်ပေါ့နော်။ပြီးကြတော့ကျွန်တော်တို့ဒီမှာ Oscar restaurant နဲ့ပါဆိုပြီးတော့ကျွန်တော်ဟိုအောက်လက်နှစ်ခုရှိပါတယ်အဲအခုလောလောဆယ်ကျွန်တော်တို့စီမှာတော့ဟိုအခု seasonal product ဖြစ်တဲ့ avocado ကိုကျွန်တော်တို့ဒီ restaurant ထဲမှာ set menu အနေနဲ့အဲဟို highlight လုပ်ပြီးတော့ဟိုထားထားပေးရပါတော့เนาะဟိုတခြား a la carte menu တွေလည်းရပါတယ်ဟုတ်ကဲ့